Christmas ye kao lao li cha ya mi li Lim pui pui sao nya li yao ki bien mi Cha di hao chao le ga di chi Christmas yao ni bi Ding dong ya chu e ge cao nghiền đập mầm ya Tô chao da cha ge ya mo miên si ma What a gossip is the car. The days ago, you let it come. Mimi, can you get a bomb? Take the cheap body. Mimi below can you get so that a yard, quite charming on the nature of a chat to chat in it, sitting for your bread. Yes, and how they did in it. The dema, a digger, the new sheet, one name for the dinner, one name for the day. The day sooner, the day gone, so be the day, the new sheep. A chudo, the day you wrote, Chala in there, no more than a La Yopian, the Cadley, General Tibet, Siamotion, and General as where the other Lucy. Do all the chain of Tanya, but I don't know if I share it. Miran who Tanya, General the Cadley Tanya, leader, La Tanya to Facebook on Piara. Chibo, to Ayapaya, they are Osia to be Ayapaya to Piara, General Machi, Machio, I think college of Machia, Dimension of Yimco, but I like Machi Facebook and General G. Dow, who are Osia Kilo to be a Piara. So the chudo, the day they are Charlie, you must cite it, you cite the Amalo, the day she, no more than a That the chudo, the day I alone the whole in it. Goya, the cool Piole Dozy. Piole Dozy, they look at a new sheet, yes, you are in the loop, gone out on it at the end of the sheet. So the end of your sheet, Era Jonia Siama, so no? They know the good time of Jonia Sia, so we want to go. Do you want join yourself? Join your error. Gay could join yourself, change period the John. Do you want in it? Join yourself, oh, join your book, so we do that. Oh, not so much time. People got a shop, shake to each other. So, oh, the money by the Charlie by the shadow. Join yourself, Chima. Join yourself, Bama, she down, join your abbe, so we will be just similar. ဘာလာပြောစရာလို့လဲပြောချင်တာကတည်င်းဘာမှမဟုတ်တဲ့တည်င်းတွေပါလာတဲ့ခါတလေကြာအခုဘာမလိုအပ်တဲ့ဟာမရှိငငယ်လေးထိုင်နေတဲ့ကိစ္စပြီးတဲ့ကိစ္စမဟုတ်ဘူးတက်လာဒီမှာတည်တတ်ကြီးကြော်ညာဆရာအချိန်မှာကြော်ညာဆရာဘာမှမရှိဘူးဆိုပြန်ပြောပြီးမှစဉ်းစားဒါပေမဲ့ဒီနေ့ကျွန်တော်တို့နားထောင်ရမယ်ဒီနေ့ကျွန်တော်တို့ဆင်ခြင်ရမယ်တည်င်းကတော့အဲ့ဒီကယ်တင်ရှင်ယေရှုခရစ်တော်လောကကိုဘုရားသခင်ဇေလို့တဲ့လောကကိုကြွလာပြီးအဲ့ဒီအပြည့်ငရဲသားတွေကိုကယ်တင်ဖို့ရတဲ့ကြွလာတဲ့တည်င်းကိုကျွန်တော်တို့ဘယ်လိုခံယူကြတယ်လဲဒီမှာရှိတဲ့ဓမ္မမိတ်ဆွေမိဘကြီးပေါ်မှာများဘယ်လိုနည်းနဲ့ခံယူမလဲဆိုပြီးဒီမှာကျွန်တော်နံပါတ်1တစ်ချက်အနေနဲ့မာရိကြားတဲ့သတင်းစကားမာရိကိုပထမအဆုံးကောင်းပြီတမန်သူနှုတ်ဆက်လိုက်တဲ့အခါမှာသူကြောက်တယ်သူလန့်ဟာဘယ်လိုနှုတ်ဆက်ခြင်းမျိုးဖြစ်မလဲသူရမ်းလန့်တယ်သူကြားလိုက်တဲ့သတင်းကမာရိကိုယ်ရှိမယ်သူ့အတွက်ကျွန်တော်စဉ်းစားကြည့်တာဝမ်းမြောက်စရာတည်င်းတော့လုံးဝမဟုတ်ပဲမာရိကြားရတဲ့ဝမ်းနည်းစရာတည်င်းလို့ခေါင်းစဉ်ပေးရအောင်တိတ်စိတ်ကဝမ်းနည်းဖို့ကောင်းတယ်ဝမ်းနည်းဖွယ်တည်င်းပဲဘာဖြစ်လို့လဲဆိုတော့အဲ့လိုအဖေမရှိဘဲနဲ့ကိုယ်ဝင်ရှိတဲ့ကိုယ်ဝင်တယ်နဲ့ကျွန်တော်ခင်မှုတယ်တိမှုတယ်အရှမ်းစိတ်ပြတ်ဖို့ကောင်းရမယ်သူ့ရဲ့အသက်တာတစ်ခုလုံးကိုတောင်သူ့ဘေးကနေနေပြီးမှသူ့ရဲ့အပူတွေအားလုံးကူးလာတယ်ဒီမှာဟာဘယ်ချိန်ကျကျိုးဆွဲချပြီးတော့တည်မလဲစိတ်တက်ရှာပြီးမှလေနော်ဒါမှမဟုတ်သူ့ကိုယ်သူအစိတ်များတောက်တည်မလားဟာပြဿနာပဲဘယ်လိုလုပ်ပေးရမှမသိဘူးကြားကျွန်တော်ကဘေးရရရှိသေးတယ်ဘေးနာသူ့ရဲ့ဝေဒနာကိုသိတာလေသူဆိုရင်ဘယ်လောက်ခံစားရမှာလဲတိတ်ခံစားတယ်ကျွန်တော်တကယ်ပဲမြင်ဘူးတယ်တွေ့ဘူးတယ်အဖေမရှိတဲ့ကိုယ်သူဘယ်လောက်ဝမ်းနေမလဲမာရီတိတ်ဝမ်းနေကိုစိတ်ပြတ်ဖို့ကောင်းတဲ့သတင်းလေးသူကြားတယ်မဖြစ်နိုင်ဘူးကျမဘယ်ယောက်ျားနဲ့မှလည်းမအိပ်ဘူးကျမအပြိုစစ်ပါကျမမဖြစ်နိုင်ဘူးလို့သူပြောတဲ့အခါမှာတန်ရှင်းတော်ဝိညာဉ်တော်နဲ့ရတဲ့ကိုယ်ဝင်ဖြစ်တယ်လို့ပြောတယ်ဘုရားသခင်မတတ်နိုင်တော့အမှုမရှိဆိုပြီးမှအထက်မှာအဲ့ကျမ်းပိုက်ကိုပြောပြီးမှသင်ဟာဘုရားသခင်မတတ်နိုင်တော့အမှုမရှိလို့ပြောပြီးတာနဲ့ direct ကိုခံလိုက်တယ်
ကိုတတ်နိုင်တယ်ဆိုတော့အကျွမ်းနဲ့ယုံကြည်တဲ့နှလုံးသားနဲ့သူဘာပြောလဲကျမဟာကိုရောဂျုံမဖြစ်တယ်ကိုရောစကားလည်းကျမမှာဖြစ်ပါစေလို့ပြောပါတယ်ဒီနေ့ယုံကြည်သူကျမမိတ်ဆွေမိဘညီကိုမတော်များကျွန်တော်တို့ရဲ့အသက်တာမှာဘယ်လိုအဆိုင်အခဲတည်းနေကျွန်တော်ကြားနေရတယ်ကျွန်တော်စိတ်ပြတ်ဖွယ်တဲ့ဘယ်လိုများကြားနေရလဲကျွန်တော်ဘုရားသခင်မတတ်နိုင်တော်မူသောအမှုမရှိလို့ဒီနေ့နှုတ်ခမ်းတော်ပြောနေပါတယ်ကျွန်တော်ရဲ့အသက်တာထဲမှာဝေခံဖို့ဖြစ်ပါတယ်နောက်တစ်ခုကိုကြည့်အောင်ယောသကြားတဲ့သတင်းစကားတော့ကျွန်တော်တို့အခြေပြုကျမ်းမှာကျွန်တော်ပေးထားတယ်ရှမသက်ခရစ်ဝင်ကျမ်းအခန်းကြီး1ရှင်းကျွန်တော်အတူတူဖတ်ကြည့်အောင်တားယောက်ျားကိုထိုသားအမိမိလူတို့ကိုအပြစ်မှအကယ်ချုပ်ပြီးဖြစ်သောကြောင့်ယေရှုသောအမည်ဖြင့်မဲရမည်ဟုကောင်းကင်တမန်ဆို၏ယောသသတင်းကိုကြားချင်းရည်စားရှိတဲ့ယောက်ျားလေးတွေတည်ပါတော့ကိုယ့်ရဲ့ရည်စားနဲ့တခြားကောင်လေးတယောက်ဟိုပူတဲကကလေးရှိနေတော်ကနာမငြိဘူးတော်ကနာမငြိဘူးနေရပြန်တော်ခက်တာစိတ်မချလို့နေရောက်ဟိုစကားတူပြောရင်ပိုဆုံးအဲ့ဒါဆိုတော့ပြဿနာတက်နေတာမှအဲ့ဒါအခုဘယ်လောက်ဆိုးရတယ်ကိုဝင်ရှိပြီဆိုတဲ့တည်င်းကြီးဘယ်လိုလုပ်လဲကိုဒါတွေ့ထားပြီးမှတော့စိတ်ပလိုက်ရှင်တဲ့စိတ်ရှိအဲ့လောက်ကြီးဖြစ်စိတ်တော်ပြက်တာပဲစိတ်ပြက်ပဲတည်င်းကြားရတယ်တိတ်စိတ်ပြက်ပွဲကောင်းတာပဲအဲ့စိတ်ပြက်ပွဲတည်င်းရောကြားပြီးတော်စိတ်ကကြားဟာစိတ်ပြက်ပြီဆိုရင်စကားပြောမထွက်တော့အရှက်စိတ်ပြက်သွားပြီဆိုတိတ်မပြောနိုင်တော့ဘေးမှာလာမေးတဲ့လူ10ယောက်ရှိပြီဘာမှမပြောချင်တော့မပြောနိုင်တာနားမယ်ပြောမထွက်တော့အရှက်စိတ်ပြက်ဖို့ကောင်းတာပဲသူကြားတဲ့တည်င်းဒီခုခုတော့ဆုံးဖြတ်ရတယ်သူဘာလုပ်လဲကျမ်းစာမှာပြောတာတော့ယောဇက်ကတော့ဘုရားသခင်ကိုကြောက်တဲ့သူဖြစ်တဲ့အတွက်ကြောင့်တဲ့အတားလေးထားခဲ့ပြီးထွက်သွားမယ်လို့ပြောတာပဲသူတော်ကြည်ကွဲမယ်စိတ်ထဲမှာတော်လေးကိုခံစားရမယ်မလွယ်ဘူးအဲ့ပြဿနာကြီးအဲ့ပြဿနာမလွယ်ဘူးရီးစားနဲ့ကွဲဘူးလို့ရှိသိလိမ့်မယ်နော်ဒါရီးစားပဲရှိသေးတယ်အခုဟာကြီးမားမားအဆက်ကွဲမဲ့အမှုရာကြီးဘယ်လိုလုပ်မလဲဒါပဲသူအဲ့စိတ်ပြက်တဲ့ကောင်းတဲ့တည်င်းကနေပြီးမှဝမ်းမြောက်ဖွယ်ကောင်းတဲ့တည်င်းကိုကူးပြောင်းသွားတယ်ဘုရားစကားကိုဝေခံတယ်ဟာငါမာပြီငါမာရီကိုငါထင်တယ်လို့ငါပြောလိုက်တာသွားပြီငါမာပြီဒီကိုဝင်ကရှင်းတော့ဝင်ရောရဲ့ကိုဝင်သူလက်ခံတယ်ကြည်သားသူကောင်းလက်ခံဟုတ်ပြီတဲ့ကျမ်းစာထဲမှာဆက်ပြီးပြောတာအဲ့ကလေးမမွေးမချင်းသူကတာဝါဒမပြုတ်ဘူးတဲ့ဒီကအဲ့ကလေးကိုမမွေးမချင်းကိုမိမနဲ့မဆက်ဆံဘူးတဲ့သူအဲ့ကလေးမွေးပြီးတဲ့နောက်ပိုင်းမှာပြန်ရတဲ့ကလေးတွေရှိတယ်ဒါတော့ဟိုကယေရှုရဲ့ညီတော်တွေပေါ့နော်ဘုရားစကားကိုသူဝန်ခံတဲ့အခါမှာသူ့ရဲ့စိတ်ပြက်စရာကောင်းတဲ့တည်င်းကဝမ်းသာစရာကောင်းတဲ့တည်င်းကိုပြောင်းသွားနိုင်တယ်ဒါကြောင့်ဒီနေ့ယေရှုခရစ်တော်ကြွလာတဲ့တည်င်းကိုကျွန်တော်တို့ဘယ်လိုခံယူနေလဲခရစ်စမတ်ပွဲမှာကျွန်တော်ခရစ်စမတ်အတွက်အများကြီးအလုပ်တွေရှုပ်ခံပြီးမှအများကြီးလုပ်နေတယ်ကျွန်တော်ဘာလို့မပြေမလဲဖြစ်နေလဲခရစ်တော်ကြွလာတဲ့တည်င်းကိုကျွန်တော်တို့ဘယ်လိုခံယူနေလဲဆိုတာကိုသိအရေးကြီးပါတယ်မဘုပညာရှင်များကိုကြည့်တဲ့အခါမှာသူတို့ကလက်စိတ်ပြက်စရာတည်င်းမရရှိပါတယ်မဘုပညာရှင်တွေဖြစ်တဲ့အားလုံးကသူ့အစ်စ်နဲ့သူသွားတယ်လေသမားတွေလေအကြောင်းပြောတယ်စဘာမျိုးစီအကြောင်းပြောတယ်ကားအကြောင်းဝယ်လုပ်တဲ့သူတွေကားအကြောင်းပြောတယ်အဲ့ဒီလူပြန်တော့မယ်ဒါမှမဟုတ်ဘယ်အရန်စားလဲဆိုတခြားအကြောင်းမပြောလိုက်နဲ့ကားအကြောင်းဝယ်ဒီမှာကားအကြောင်းပြောသူသမင်းမေးဟင်းမေးပဲပြောတယ်ထိုင်ပြောနေမှာဒီမှာပညာရှိတွေကအစစ်မြင့်တဲ့ပညာရှိတွေဂုဏ်ဓာတ်ရှိတဲ့စီကိုပဲသူတို့သွားတယ်လမ်းလေးကဝေးမော်ဆိုင်ကိုမမေးဘူးအဲ့မော်ဆိုင်ကတမားတွေကိုယေရှုဘယ်မှာမွေးတယ်လို့သူမမေးဘူးသူတို့ဘယ်ကိုသွားစနန်းတော်သွားတာ
မင်းကြီးစီသွားတယ်သူပျောက်သွားပြီတဲ့ဒီကျယ်ဘယ်နာမှာရှိမှမသိဘူးတဲ့သူတို့မှန်တယ်သူတို့ရဲ့နက္ခဗေဒပညာနက္ခဗေဒပညာနဲ့သူတို့ရှာတယ်မှန်တယ်လောကပညာမလို့လိုအပ်တယ်လောကပညာနဲ့သူရှာပြပါတယ်ခရစ်တော်သူအဲ့ဒီကျယ်ကိုလမ်းပြကျယ်ကိုလိုက်ပြီးမှတွေ့အောင်သူရှာပျောက်သွားတယ်ပျောက်သွားရင်သူလူစီမှာအကြံဉာဏ်တောင်းတယ်ဘယင်စီကိုပဲကျွန်တော်တေချာစဉ်းစားကြည့်တယ်အဲ့ဒီဘယင်ရဲ့မူမှတ်တွေပညာရှိတွေနဲ့တော်တိုင်ပင်လိုက်မှာပဲတညလုံးအိတ်တော်အိတ်ကြတာမသိဘူးသူတို့အဖွဲ့တယ်တညလုံးတိုင်ပင်မှာပဲသူတို့ဆွေးနွေးမယ်ဘယ်လိုဟာဟိုကလည်းတွေ့တယ်ဒါပေမဲ့အဲ့ဒီသတင်းကမချင်ကိုယ်တိုင်လည်းသူ့စိတ်ပြက်ဖွယ်ရသတင်းဖြစ်တယ်ဘယ်လိုခံယူလဲသူကသူ့ကိုယ်သူငါလောကကြီးထဲမှာပြည့်စုံတဲ့သူငါကဘယင်ဆိုတဲ့စိတ်ရှိရင်သူ့အတွက်ဒီသတင်းကစိတ်ပြက်ဖွယ်ရကောင်းတယ်ဒီနေ့ခဏနဲ့ကျွန်တော်အသက်တာထဲမှာဘယ်လိုခံယူဟေရုဘီကြီးလိုပဲငါကပြည့်စုံတဲ့သူငါလုံနိုင်တဲ့သူငါသူတို့ရဲ့တတ်တဲ့သူငါသူတို့ရဲ့အပေါ်မှာရှိတယ်လို့ဆိုရင်ခင်ဗျားအတွက်ဒီသတင်းဟာစိတ်ပြက်ဖွယ်ကောင်းတဲ့သတင်းဖြစ်ပါလိမ့်မယ်ဒါမဲ့အခုပညာရှင်တွေတွေ့သွားတယ်သူတို့ရှာတဲ့ဟာကိုတွေ့သွားတယ်နောက်ဆုံးမှကျွန်တော်တွေ့ရတယ်နောက်ဆုံးအခန်းလေးအရေးကြီးတယ်နော်နောက်ဆုံးသူတို့ပြောတော့ဘာလဲဆိုတော့ယူပါယူနေတယ်ဘလို့မြင်လဲဟာဟေရုမင်းကြီးစီကိုမဝင်ဖို့အတွက်အဲ့လိုပြောတယ်ပြလိုက်ပေးတယ်ဘလို့လုပ်လဲဒါတကယ်တော့အန်ဒီကြီးတယ်ဒါဘာမှမဆိုဖြစ်သွားနိုင်တယ်ဘာဖြစ်လဲခုနကသူ့ပညာနဲ့တူလာတာသူတို့ရဲ့အတ္တပညာလက်ကဗေဒပညာသူတို့တက်ကျွမ်းတဲ့ပညာနဲ့လာပြီးဖူးတွေ့တယ်ဒါပေမဲ့ခရစ်တော်နဲ့တွေ့သွားတဲ့အခါသူတို့လုံးဝပြောင်းသွားတယ်သူတို့အသက်တာလုံးဝပြောင်းသွားတယ်ဟာငါတို့တော့ချက်ချင်းရအောင်လေးဆိုပြီးမပြောတော့ချက်ချင်းပြောတယ်ဒါငါတို့တခြားလမ်းနဲ့တွားရအောင်ယေရှုခရစ်တော်နဲ့တွေ့တဲ့လူအသက်တာပြောင်းလဲသွားတယ်အာမင်ကျွန်တော်ယေရှုခရစ်တော်နဲ့တွေ့သွားတဲ့လူကအသက်တာလုံးဝပြောင်းသွားတယ်ကျွန်တော်ပညာမဟုတ်တော့ကျွန်တော်အသက်ပညာမဟုတ်တော့ကျွန်တော်ရဲ့သိချင်းတတ်ချင်းမပါတော့ဘာလို့လဲယေရှုခရစ်တော်နဲ့တွေ့တဲ့အခါအရာအလုံးရဲ့ပိုင်ရှင်ကခရစ်တော်ဖြစ်သွားတယ်ဘုရားခင်သူတို့လမ်းပြသွားတယ်ဘာလို့ပညာရှိအပြန်လန်းကခရစ်တော်ရရှိသွားတဲ့တက်တာဖြစ်တယ်ဟေရုမင်းကြီးကတော့အဲ့လိုမဟုတ်ငါ့ကိုညာတယ်ဒီကောင်လေးလက်စားပြီဆိုတော့တိတာလေနည်းနည်းတော့ကလေးအကုန်ကိုင်လိုက်ခေစကားနဲ့ဆိုဖဲလိုက်ဖြုတ်လိုက်အကုန်တက်အကုန်တက်လိုက်တယ်ဒါဆိုရင်မိတ်ဆွေခင်ဗျားနဲ့ကျွန်တော်ဟေရုမင်းကြီးလားမဟုတ်ပညာရှိလားဆိုတော့စေချင်အောင်လို့ခေါ်ပေးချင်တယ်နံပါတ်3အချက်အနေနဲ့ကျွန်တော်ကြည့်ဖို့ကတော့တိုးထိန်များကြားခဲ့ရတော့သတင်းစကားတိုးထိန်များကြားခဲ့ရတော့သတင်းစကားတော့အခြေပြုကြားထဲမှာကျွန်တော်ထည့်ထားပါတယ်အားလုံးတူတူကဖတ်သိချင်ပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9အငယ်7ယနေ့တွင်ဒါဝိဒ်၏မြို့၌သခင်ခရစ်တော်ကြီးဟူသောကယ်တင်သောအရှင်သည်တင်တို့အဖို့တို့မှာဖွားမြင်ခြင်းကိုခံတော်မူ၏ယူပဲဒီချိန်မှာတကယ်စိတ်ပြည့်ညှော်လင့်ခြင်းမရှိတော့တယ်သူရှိကျွန်တော်အသက်တာထဲမှာလုံးဝရုပ်ထမရနိုင်တဲ့ပြဿနာရှိလူတွေကိုလည်းပြောပြလို့မရတဲ့ပြဿနာမျိုးတချို့ရှိအရာအလုံးကဆရာသမားတွေလည်းပြောပြလို့မရတဲ့ခါတွေရှိမွန်ချက်ဘယ်မှာတိုင်ပင်ဆရာမရှိကိုမြင့်ကြီးထဲမှာသူ့ကြောင့်နေတဲ့တော်ထဲမှာဘာမှမရှိဘူးပိုက်စားလို့မိုးဝယ်စားရမုတ်ဆိုင်လည်းမရှိဘူးတောထဲတောင်ထဲမှာတိတ်အေးတဲ့အေးဆုံးအချိန်လို့ပြောတယ်အရှမ်းချမ်းတဲ့အယုတ်ပွဲအောင်ချမ်းတဲ့အချိန်ဖြစ်တယ်အယုတ်ခံစားရတယ်သူတို့တွေအဖေမေကိုလွမ်းမှာပဲဒီတို့သေးတယ်တော်တတိမပြမှာပဲဘယ်ကောက်ရောက်လို့အမေကိုလွမ်းပြီးခုံငုံဘူးတယ်လို့ရှိလားအမေတို့မိဘအိမ်ကိုလွမ်းပြီးငုံဘူးတယ်လို့ရှိလားတိုးထိန်နေအချစ်ချင်မှုပါပဲ
ကျွန်တော်လည်းမဟုတ်ဘူးလေလင်ကောက်စားရောက်တော့အိုးလက်ခံဆောင်မှာတက်ပြီကြေခွဲလိုက်တာအိမ်တီးရတယ်တို့လည်းမကြောင်းလည်းဝဲတာတော့ကျွန်တော်နဲ့ဆရာမရှိအလုပ်သွားလို့တော့ဖလန့်ဆောင်ဘန်ဝတ်ပလတ်စတစ်ခွက်ရုပ်ပလတ်စတစ်တခါတုန်းက7မှာအေးတောက်တဲ့တခါတည်းတုံးမှာသူကဟိုက်ဒရိုလစ်နဲ့တခါတည်းသူကပလတ်စတစ်အနောက်မှာပလတ်စတစ်လေးကြီးနဲ့ဒီလိုဆိုပြီးလိုက်တယ်ကျွန်တော်ကဟိုဆက်မှာထိုင်သူကတခါဆိုပြီးဟိုးဆိုတော့အခါ90လောက်ထွက်တာအဲ့ဒါယူကောက်ပြီးစီရတယ်ဆက်ကတန်းစီလာတော့မစီနိုင်ဘူးလေအလုံး90စီပြီးတိတ်နဲ့ပတ်ဖားထဲတော့မလုံးနိုင်ဘူးအဲ့တော့မင်းတို့ကဟိုဘက်သွားတယ်ပို့တခြားနေရာမှာသွားလုပ်ခိုင်းတယ်ဘာကြီးမှာဖုံးနေအဲ့ဒီအဖုံးကကျတော့ဖြည်းဖြည်းကောက်လိုက်ရတယ်ပြဿနာမရှိဘူးအဖုံးတော့ဆိုအဖုံးကြီးပုံမဲ့ပုံတာမပုံတဲ့ဥစ္စာမဲ့ပုံတဲ့ထဲပေါ့လို့လွမ်းလိုက်တာအေးတော့စင်းရခံပြီးလာလို့ရတာညဆိုင်ဟောပြင်ကတော့တစ်ချက်မှမထိုင်ရဘူးဟောတက်ရရတော့ဘသူပြောပြလို့ပြောပြရမှာမသိဒီနေ့တော့ပြောပြခွင့်ရပါဘူးအရင်အဲ့ဒီကိစ္စကိုကျွန်တော်ပိန်တော့တိတ်ပြဿနာမရှိဘူးဆရာမောရှိရတော့ခြေတော့ရောင်ကိုင်းလာသူ့ဝိတ်တူမနိုင်ခြေတော့တလောက်ရောင်လာတယ်အခါမတက်ရလို့မရတော့ဘူးဘာဖြစ်လဲကြည့်လိုက်တော့ခြေတော့အိုးဟုတ်တိုးထင်းနေဘယ်လိုနေမလဲဒီတိုးရဲ့ရံကိုသူတို့ကာကွယ်ပေးရတာတားကောင်းနေတယ်သူတို့တွေ့တယ်သူတို့ကာကွယ်ပေးသူတို့အသက်ပေးပြီးကာကွယ်ပေးရတာဒါကြောင့်ဆာလဆရာကထောက်လောက်ဖျားပြီးငါကြီးတိုးထင်းဖြစ်တော်မူ၏တဲ့တိုးထိန်ကောင်းတဲ့နိုင်မှာပြောအခုသူတို့တိတ်စီးရဲတယ်တိတ်လူစင်းထဲမှာမဝေရအောင်ဟိုဒီတိုင်းစွန့်ပစ်ထားခြင်းခံရတယ်လူတူဟိုတနာလိုက်တာနော်တခါတည်းကျွန်တော်ပြောတာတနာလိုက်တာနဲ့ပြီးသွားတာပဲအခုသူတို့ဆိုဟိုးအဝေးကြီးမှရောက်တယ်ဘာဖြစ်လို့ကောင်းနေတယ်မကရွေးပြီးသူတို့ကမှတောင်းပြောရတယ်စင်ချင်းချင်းအောင်မိတ်ဆွေတနာအများကြီးထဲမှာဘာလို့တခြားလူတွေမပြောပဲသူတို့မှရွေးပြီးတောင်းပြောရတယ်တင်းတို့အခုအလုံးကဖွားမြင်ခြင်းကိုခံနေတဲ့အချိန်သူတို့ဒီနေ့ခွန်အားပေးချင်ပါတယ်ကျွန်တော်တို့ရဲ့အသက်တာထဲမှာမွန်းချက်နေတဲ့အသက်တာကျွန်တော်တို့ရဲ့အသက်တာအလုံးနဲ့အိမ်တချို့တွေဖျားကြောင်းမလာတော့အခုဆိုထိုင်ကိုလေအများကြီးလွတ်နေတယ်မှာကြီးအလုံးမလားအလုံးနဲ့အိမ်အလုံးနဲ့အခန်းအချိန်ကိုလုပ်လိုက်ညတချို့ဆိုအခုဒီဇင်ဘာဆိုအလုံးနဲ့17တိုင်အထိလုပ်ရတယ်ပြင်ပန်းဘာမှမလုပ်နိုင်တော့ဆုတောင်းကောင်းမဖျားခင်တည်တယ်နော်ဆိုပြီးအိမ်ခင်ဗျားတို့မျိုးနဲ့ချက်မေးနေတာခင်ဗျားနဲ့ကျွန်တော်တို့ယေရှုခရစ်တော်ဖွားမြင်လာပြီဆိုပြီးကောင်းကင်တမန်ကတော့တည်ပေးဒီနေ့ဒီယေရှုခရစ်တော်ကိုကျွန်တော်တို့ရဲ့ကယ်တင်ရှင်သခင်ရဲ့စိတ်နှလုံးကျွေးမဲ့လက်ခံပြီးဝမ်းမြောက်ဝမ်းသာနဲ့အဲ့ဒီခရစ်တော်ကြွလာတယ်ဆိုတဲ့တည်ကိုကျွန်တော်ရရှိပြီဆိုရင်ကျွန်တော်ရဲ့အသက်တာထဲမှာပြောင်းသွားတယ်ဘယ်လိုပြောင်းသွားလဲပညာရှိများလာတယ်သူတို့မှာပါလာတဲ့ရွှေဒီလောဘနဲ့မှုရနဲ့ထားခဲ့တယ်သူတို့အတိတ်တော့အသက်တာနဲ့ပြန်သွားတယ်ဖယားကိုရသွားတယ်သူတို့ဖယားရဲ့လမ်းပြမှုကိုသူတို့ယူသွားတယ်အလူငွေ1500စီထည့်ရအောင်ဆို1 day ဖွင့်ရတဲ့ပေါ့နော်တဲ့ဆိုပေါ့ကဲခရစ်စမတ်အတွက်ဂျေဇုကိုချီးမွမ်းပါညာချီးမွမ်းလို့တာပြောနေတာလေဟုတ်တယ်မလားဒါပေမဲ့1500စီထည့်ရအောင်ဆိုရင်ကျွန်တော်တရားကိုမှမကောက်ရသေးဘူးဖွင့်တည်ခဏတော့ပဲအတော်မင်းနေဘယ်နှယောက်ကောက်ပြီးပြီလဲတဲ့မကောက်ရသေးဘူးဘာလို့လဲလည်းမြန်ကောက်သူများမတည့်ချင်တာပြောမထွက်ဘူးလေဘယ်လိုလုပ်မလဲအဲ့ဒါကျွန်တော်တို့တည်ဆိုးဖြစ်နေလားအဲ့ဒါတည်ဆိုးဖြစ်နေတာကဲအခုကတော့ခရစ်စမတ်မှာအင်ဂျီတယောက်ကိုကိုယ်အင်ဂျီတစ်ထဲစီးဆိုတော့တည်ကောင်းသူထိတ်ဘာမှမရှိဘူးသူတို့ဘာမှမျောလင့်ချက်မရှိဘူးသူတို့မှာမိဖို့ပဲရှိတယ်သူတို့မှာတောပဲရှိတယ်တိုးပဲရှိတယ်ဘာမှမရှိဘူးသူတို့လေအလုပ်ရန်တာဝင်ကြည့်တယ်ဘာပြောတော့လဲနောက်ဆုံးကသူထိတ်ပြောက်ကကဲအိတ်ကြတော့ဘာတတ်နေမလဲငါတို့မနေ့ကတခြားတနေရာကိုသူအကြောင်းရအောင်မေးအေးပြက်မယ်အိတ်ကြတော့ငါတို့အလုပ်ဆက်လုပ်ရအောင်မယ်မိတ်ဆွေတင်ရှိနေတဲ့နေရာမှာအလုပ်ကိုတာဝန်ကျအောင်လုပ်ပါဘုရားရှင်တင်တဲ့သူရှိပါတယ်တင်ကိုဘုရားရှင်အမြင့်ဆုံးတဲ့နေရာကိုပို့ဆောင်ပေးမှာဖြစ်ပါတယ်သူတို့မပြီးသေးဘူးဟာပြောလိုက်တာငါတို့ကြီးပဲပြောနေဖို့မဟုတ်ဘူးဘယ်သူတွေပြောဖို့လဲဆိုတော့လောကလူသားအားလုံးပျော်ရွှင်ဖို့ဖြစ်တယ်သူတို့အားလုံးအသက်ဖြစ်တယ်တင်တို့လို့ပြောတယ်အဲ့တင်တို့ထဲမှာအကုန်ပါတယ်ကွာသူဘာသာများအားလုံးပါတယ်အဲ့ဒီလူတွေကို
ဝမ်းမြောက်စေဖို့ရအတွက်ကယ်တင်ခြင်းတည်င်းကိုကျွန်တော်တို့ဝင်ရမယ်ကျွန်တော်လိုက်ပြီးပြောရအောင်ဆိုပြီးမှသူတို့အားရပါရပြောတယ်အားရပါရသူတို့လိုက်ပြောတယ်သူတို့မှရှိတယ်သူတို့ကဘာရှိတယ်တိုးပဲရှိတယ်အကောင်းဆုံးတိုးကိုလာပြီးတယ်ဒီနေ့တင့်ရအသက်တာမှာအကောင်းဆုံးဘာကိုပြီးနေလဲမိတ်ဆွေမရှိလို့မလူလို့မရှိအလူငွေကောက်ရင်ရှောင်းဖယ်နဲ့ဟိုဘက်ကိုပြေးလိုက်တယ်အလူငွေအကြောင်းနဲ့ပြောတော့ဘုရားကြောင့်တွားရမှာတော့ကြောက်ပါလေမိတ်ဆွေအသွေးခေါ်ပြောင်းလိုက်တာတင်းရဲ့ယုံကြည်ခြင်းထည့်လိုက်ပါတင်းရဲ့ပညာရဲ့အသွေးခေါ်မထားပါနဲ့ဘုရားခင်ကိုအုပ်ဆိုးခိုင်းလိုက်ပါတင်ပေးနေတာမဟုတ်ဘူးတင်လို့တင်ရလို့တင်ဥစ္စာကိုပေးနေတာမဟုတ်ဘူးဘုရားခင်တင်းကိုကောင်းချီးပေးထားတဲ့ချီးမွမ်းဖို့တတ်ပဲဖြစ်တယ်လို့ခေါ်ပေးခြင်းနောက်ဆုံးဒီကုန်းအနေနဲ့ကျွန်တော်တို့လည်းထိုတည်င်းကိုကြားရပါပြီအဲဒီတည်င်းတွေများဆိုတော့ကျွန်တော်နှစ်ပေါင်းတွေလည်းအများကြီးကြားလာခဲ့ပါပြီတည်င်းကိုကျွန်တော်ဘယ်လိုကြားနေတယ်လဲဘယ်လိုခံယူနေတယ်လဲဆိုတော့တခါညနေမှာဒီသူကဆင်ချင်းပြီးမှကျွန်တော်ဘုရားတရားမှုတော်မှာတာဝန်ကျေးဇူးတော်သူများအဲ့ဒီတည်င်းကောင်းရဲ့ခရစ်စမတ်ရဲ့တည်င်းကောင်းဒီတိုင်းအဲမှာရောက်ရှိဖို့ရတဲ့တည်င်းကျွန်တော်တာဝန်ဖြစ်နေဆိုတော့ဒီမှာလည်းဒီလိုချုပ်လို့မှာရောက်စီတိုင်းပေါ်မှာဒါပေမဲ့အပြစ်တော်လို့ပတ်တဲ့ကောင်းကြီးတွေနဲ့လုံခြုံပါစေ Christmas ရဲ့ကောင်းချရပြီလေနင်ဖွေဖွေဆောင်ညာလေးရောက်ခဲ့ပြန်ပြီရှာဒီဟောင်းပြောင်းလေကဒီချိန် Christmas ရောက်နေပြီ Ding dong ya chu we ge kang in the man ya Do chang da cha ge ya mo mien si ma Ding in our square trim na tu nge mwe pa ge de cha